မင်္ဂလာပါခင်ဗျာကျွန်တော်ကတော့ဇွဲသစ်ပါ DPP ရုပ်မြင်သံကြားရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးတော့မှာပါမြန်မာနိုင်ငံသတင်းတွေကမ္ဘာသတင်းတွေနဲ့အတူအားကစားသတင်းတွေကိုလည်းရှုစားကြမှာပါခင်ဗျာပြည်သူ့ຫນွေဦးတော်လှန်ရေးအမြန်ဆုံးအောင်မြင်ပြီးမြောက်နိုင်ရေးဗျူဟာမြောက်ပူပေါင်းပြီးနိုင်ငံရေးစစ်ရေးအရှိန်ပိုအားကောင်းအောင်လုပ်ကြဖို့အမျိုးသားညီညွတ်ရေးအစိုးရအပါအဝင်တော်လှန်ရေးအင်အားစုအသီးသီးကိုပြည်ထောင်စုလွှတ်တော်ကတိုက်တွန်းလိုက်ပါတယ်ဖေဖော်ဝါရီလနေ့ကကျင်းပတဲ့ပြည်ထောင်စုလွှတ်တော်စတ္ထမကျင်းအစည်းအဝေးဒုတိယနေ့မှာဆုံးဖြတ်အတည်ပြုတာဖြစ်ပြီးနိုင်ငံတကာအနေနဲ့လည်းအရသာအုပ်ချုပ်ရေးစနစ်ပုံပြီးခိုင်ခိုင်မာမာအကောင့်ထည့်ဖော်နိုင်ဖို့ဒီမိုကရေစီအင်အားစုတွေကိုငွေကြေးနဲ့နှိပညာအကူအညီတွေအများဆုံးပံ့ပိုးကူညီပေးဖို့တောင်းဆိုလိုက်ပါတယ်။ပြည်သူတွေမျှော်လင့်ကြိုးပမ်းနေတဲ့ Federal Democracy ပြည်ထောင်စုတည်ထောင်နိုင်ရေးရည်မှန်းချက်ဟာအာဏာသိမ်းစစ်အုပ်စုကိုပထမဆုံးဖယ်ရှားနိုင်မှမြ мян အကောင့်ထည့်ဖော်နိုင်မှာဖြစ်ပြီးအဲ့ဒီအတွက်နိုင်ငံရေးအင်အားစုတွေတော်လိုင်းအင်အားစုတွေနဲ့တိုင်းရင်းသားအင်အားစုတွေဗျူဟာမြောက်ပူးပေါင်းဆောင်ရွက်တာအထူးလိုအပ်နေတယ်လို့ဆိုပါရယ်ပြည်ထောင်စုလွှတ်တော်စတ္ထမအကြိမ်အစည်းအဝေးကိုဖေဖော်ဝါရီ၁ရက်နဲ့၂ရက်နေ့ကကျင်းပခဲ့ပြီးပြည်ထောင်စုလွှတ်တော်ကိုယ်စားလှယ်216ရောက်တက်ရောက်ခဲ့ပါရယ်ခင်ဗျာစကိုင်းဖက်ဒရယ်ယူနစ်ဖွဲ့စည်းပုံရေးဆွဲရေးအတွက်အလုံးစုံပါဝင်တဲ့အစုဖွဲ့တစ်ခုကိုမကြခင်အတည်ပြုသွားမယ်လို့စကိုင်းတိုင်းလွှတ်တော်ဥက္ကဋ္ဌကပြောပါရယ်သုတချမ်းသာပေးပို့ထားပါရယ်ခင်ဗျာအမျိုးသားညီညွတ်ရေးအစိုးရအန်ယူဂျီချင်းမျိုးသားတပ်ဦး CNF KNU မျိုးသားတိုးတက်ရေးပါတီ KNPP KNU မျိုးသားစည်းရုံး KNU တို့ဦးဆောင်ပါဝင်ထားတဲ့ဆရာနာရှင်စနစ်ချုပ်ငြိမ်းရေးနဲ့ Federal Democracy ပြည်ထောင်စုတည်ဆောက်ရေးအတွက်လက်တွဲတိုက်ပွဲဝင်နေကြတဲ့အဖွဲ့တွေရဲ့ဘုံသဘောထားယက်တီချက်တရက် February 10ရက်နေ့မှာထွက်ပေါ်ခဲ့တာပါကျင်းညာချက်မှာ Federal Democracy ဖွဲ့စည်းပုံအခြေခံဥပဒေတရရေးဆွဲပြီးဂျာကာလာအမျိုးသားညီညွတ်ရေးအစိုးရ TNUG ဖွဲ့စည်းရေးဆိုတဲ့အချက်အပါအဝင်နိုင်ငံရေးမျှော်မှန်းချက်6ချက်ရည်တည်ချက်9ချက်နဲ့လုပ်ငန်းစဉ်အဆင့်6ဆင့်ပါဝင်ခဲ့ပါတယ်ဒီကျင်းညာချက်နဲ့အညီစကိုင်း Federal Unit ဖွဲ့စည်းပုံရေးဆွဲရေးအတွက်အလုံးစုံပါဝင်တဲ့အစုဖွဲ့တစ်ခုကိုမကြခင်အတည်ပြုသွားမယ်လို့စကိုင်းတိုင်းလွှတ်တော်ဥက္ကဋ္ဌကပြောပါတယ်ဒီမိုကရေစီဖွဲ့စည်းပုံအခြေခံရေးဆွဲရေးလုပ်ငန်းစဉ်ကတော့စ조사ဆောင်ရွက်နေဆဲပဲဖြစ်တယ်။မကြခင်မှာကျွန်တော်တို့ဖွဲ့စည်းပုံအခြေခံဥပဒေရေးဆွဲရေးအလုံးစုံပါဝင်နိုင်တဲ့အစုဖွဲ့အခုကိုတော့ကျွန်တော်မကြခင်မှာတည်ပြုနိုင်တော့မယ်။အတည်ပြုကြီးညာပါတော့မယ်။ကြီးညာပြီးရတဲ့တပိုင်းနဲ့တည်းရေးဆွဲရေးလုပ်ငန်းစဉ်ကျွန်တော်တို့လုပ်သွားပါမယ်။ခုမှစတာလို့ပြောပေမဲ့တစ်ဖက်မှာအလုံးဘုံသဘောတူညီချက်တွေနဲ့ထိခဲ့ကြတဲ့27ပြည်လုံးရဲ့သဘောတူညီချက်တွေဖက်ဒရယ်ကအတွက်တိုင်းရင်းသားအစုဖွဲ့အတီးတရားကြီးတို့အခြေခံထားတဲ့မူတွေအကုန်လုံးကိုကျွန်တော်တို့ကိုးကားစရာရေးဆွဲစရာတွေတော့ကျွန်တော်တို့မှရှင်းထားပြီးဖြစ်တယ်ပေါ့နော်။ဟိုအတည်ပြုပြီးတာနဲ့ညမကင်ကာလမှာဖွဲ့စည်းပုံအခြေခံဥပဒေစကိုင်းဖက်ဒရယ်ယူနစ်တွေဈာကာလအတွက်ပြန်စိုးဆောင်ရွက်နိုင်မယ်လို့တော့ဒီလိုယုံကြည်ထားပါတယ်ဗျ။ February 10ရက်နေ့ကြေညာချက်မထွက်ခင်ကလေးကစကိုင်းမကွေးချင်းနဲ့တနင်္သာရီတိုင်းတို့မှာဈာကာလဖွဲ့စည်းပုံရေးဆွဲရေးကော်မတီဖွဲ့ရမှာနိုင်ငံရေးအရလက်ဥမှုယူရာတွေရှိနေတယ်ဆိုတော့ဝေဖန်မှုတွေထွက်ပေါ်ခဲ့ပါတယ်။ February 10ရက်နေ့ကြေညာချက်မှာဖော်ပြချက်တချို့ဟာဒီဝေဖန်မှုအတွက်အမခန့်ချက်တစ်စုံတရာပေးတဲ့အသုံးနှုန်းတွေဖြစ်လာတဲ့အတွက်မြေပြင်မှာအငင်းပွားနေတဲ့အစုဖွဲ့တွေကြားမှာတစ်စုံတရာပြေလျော့မှုရစေတယ်လို့စကိုင်းနိုင်ငံနိုင်ငံရေးသမားတယောက်ကသုံးသပ်ပါတယ်။အခြားသော EAO အဖွဲ့တွေပါဝင်တာမတွေ့ရသေးဘူးဆိုတော့ K2C Black NUG လို့ပြောလို့ရတယ်ပေါ့။ NUG မှာ spoke person တွေရှိတာပဲလေ။နောက်သူတို့ကမပေးဘဲနဲ့သက်သွေရန်ဆိုတဲ့အထက်မှာ NUG အနေနဲ့ဥတင်ထွန်နိုင်ကိုပေးထားတယ်ပေါ့။ဒါကလည်းထူခြားချက်လို့ပြောလို့ရတယ်။အခြားသောတော်လည်ရေးမှာရိုးရိုးချွန်းချွန်းယက်တည်နေတဲ့အဖွဲ့တွေကမပါသေးဘူးဆိုတဲ့အနေထားတွေ့ရတာကလည်းထူခြားချက်လို့ပြောလို့ရတယ်ပေါ့ဗျာ။ယက်တည်ချက်မှာတော့2020ရွေးကောက်ပွဲရလဒ်နယ်ပတ်သက်လို့အရင်ကပြောတာတွေထက်ပိုပြီးတော့အသေးစိတ်ကြကြပြောဆိုလာတာတွေ့ရတယ်ဗျာ။နောက်ဆက်ရွေးကောက်ပွဲရလဒ်ကနောက်ရှိဖွဲ့စည်းပုံအခြေခံဥပဒေအောက်မှာရှိတဲ့နိုင်ငံရေးစနစ်ကိုအကောင့်တွေဖော်ဖို့မဟုတ်ဘဲနဲ့တော်လှန်ရေးအောင်မြင်ရေးနဲ့စနစ်ပြောင်းနိုင်ငံရေးတည်ဆောက်မှုအတွက်အသုံးချဖို့ပဲဖြစ်တယ်လို့တော်တော်ရဲတင်းတဲ့အရေးအသားလို့လည်းပြောလို့ရတယ်ပေါ့ဗျာ။ကျွန်တော်တို့ကတော့ဒီလိုမျိုးရေးသားပြောဆိုတဲ့အပေါ်မှာကြိုဆိုပါတယ်ဗျာ။February 10ရက်ကြေညာချက်မှာကချင်ရှမ်းရခိုင်နဲ့မွန်တိုင်းဒေသလက်နက်ကိုင်အစုဖွဲ့တွေရဲ့အတိအလင်းပူးပေါင်းပါဝင်မှုမရှိသေးတာကတော့စောင့်ကြည့်ရအောင်မဲ့အခြေအနေဖြစ်ပါတယ်။နိုင်ငံတော်ကမှာအဖွဲ့ပေါင်းထောင်နဲ့ချီပြီးပြန့်ကျဲနေတဲ့လက်နက်ကိုင်ဒေသကာကွယ်ရေးအဖွဲ့တွေကိုစီးအုံနိုင်ရေးကလည်းစိန်ခေါ်မှုအဖြစ်ရှိနေစေဖြစ်ပါတယ်။အားနည်းချက်အနေနဲ့ကတော့ဖွဲ့စည်းပုံအခြေခံဥပဒေရေးဆွဲရေးလုပ်ငန်းစဉ်တွေကတော့စ조사ဆောင်ရွက်နေတာလေးတစ်ခုပဲဒါပုံမှန်လေးပြောလို့ပါတယ်။ကျွန်တော်တော့မရှိပါဘူးဗျ။ထုတ်ပြန်ကြေညာချက်တွေနဲ့ပတ်သက်လို့ကတော့အားလုံးသဘောပေါက်နားလည်လက်ခံပေးဖို့ပဲဖြစ်ပါတယ်။ဆက်လိုက်ဆက်လိုက်သွားတဲ့အခါမှာတချို့ဟာတွေကလုပ်ငန်းအကောင့်တွေပေါ့နော်။လုပ်ငန်းစဉ်အစီအစဉ်ဆိုတာအများများပါတယ်။တစ်ခါတစ်ခါမှာတော့ကျွန်တော်တို့ချင်းချင်းကြားမှာတင်္ဂါစုအသီးသီးကြားမှာတော့နားလည်သဘောပေါက်အောင်ဆောင်ရွက်ဖို့ပဲဖြစ်ပါတယ်။ဘုံကြီးပိုင်းချက်တူးနေတာပဲဗျ။အားလုံးမသွားနိုင်စရာအကြောင်းမရှိဘူးလို့မြင်ပေမဲ့တချို့သောအဖွဲ့အစည်းတွေကထုတ်ပြန်ကြေညာချက်ပေါ်မှာတင်္ဂါစုတွေအကုန်ပ
ပါမလားဘူးဆိုတာဟိုတွေ့ရတယ်ဒီကြွယ်စစ်မကောင်းဖြစ်တာအားမရတာဒါဒီကျွန်တော်တို့ကြားသိရပါတယ်ဖေဗရူလာ၁ရက်ထုတ်ပြန်ချက်ပါမြန်မာ့ချက်မှာပထမဦးစားပေးဖြစ်ပေါ်ပြထားတဲ့မြန်မာစစ်တပ်ရဲ့နိုင်ငံရေးမှာပါဝင်နေတာကိုအဆုံးသတ်ဖို့နဲ့လုပ်ငန်းစဉ်အစဉ်အမှတ်ဒုတိယဦးစားပေးဖြစ်ပေါ်ပြထားတဲ့မြန်မာစစ်ကောင်းဆောင်တွေအနေနဲ့နိုင်ငံရေးမျှော်မှန်းချက်၆ရက်ကိုလက်
မှုတွေကတော့အေးအေးယူခံရမယ့်အခြေအနေမျိုးမှာပဲရှိနေတယ်လို့လေးလာသူတွေကသုံးသပ်ပါတယ်။ကျွန်တော်သုတချန်တာပါ။ DPP ရုံမြင့်တန်ကြားရဲ့နောက်ဆုံးရသတင်းတွေကိုရှုစားခဲ့ရတာပါ။ကျွန်တော်ကတော့ဆွေသစ်ပါ။ကျေးဇူးတင်ပါတယ်ခင်ဗျာ။